င်းစင်အောင်မြင်မှုအတွက်တောင်းပန်ပေးတာ NFC ပါလုပ်ငန်းစမှာနေရောညပါပြင်ပန်းပေးမယ်လမ်းစမ်းတက်ကြွစွာလုပ်ကိုင်နိုင်တာ NFC ရဲ့ကျေးဇူးကြောင့်ပေါ့ NFC မှာဗီတာမင် C နဲ့ဗီတာမင် B အုပ်စုကိုပြည့်ဝစွာပေါင်းစပ်ပါဝင်တာကြောင့်ခွန်အားပြည့်ကျန်းမာခွန်အားပြည့်ကျန်းမာပြီးတစ်နေ့လုံးနဲ့ NFC TV ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။နောက်ဆုံးရှိထားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစုစည်းပြီးတော့တင်ဆက်ပေးသွားမှာပါ။မဲဆွဲစီရင်မှုတွေစတင်နေပါပြီ။ COVID-19 လူနာတွေအထွေမြားတဲ့သင်ကန်းကျွတ်မြို့နယ်မှာနေထိုင်သူတွေကိုကျန်းမာရေးစစ်ဆေးမှုတွေပြုလုပ်နေပါတယ်။ကုသနုံမြင့်မားလာတာကြောင့်အိန္ဒိယဆေးရုံတွေမနိုင်မနှင်းဖြစ်လာမှာကိုစိုးရိမ်နေရပါပြီ။ဘယ်လ်ဂျီယံကအပေါ့သွားတဲ့ကလေးငယ်ရုပ်ထုနဲ့ကျန်းမာရေးဝန်ထမ်းတွေကိုဂုဏ်ပြုလိုက်တဲ့စတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျမထထိန်ရောင်းပါလာမယ့်နိုဝင်ဘာလမှာကျင်းပမယ့်ရွေးကောက်ပွဲအတွက်မဲဆွယ်စည်းရုံးဝင်ကိုစတင်ခွင့်ပြုလိုက်တဲ့ဒီနေ့မှာပဲအာဏာရပါတီဒီချုပ်ဟာမဲဆွယ်စည်းရုံးမှုတွေကိုစတင်လိုက်ပါပြီ။ဒီကနေ့မနက်၈နာရီကနေပြည်တော်မှာရှိတဲ့ဒီချုပ်ပါတီယာယီဌာနချုပ်မှာပါတီအောင်နိုင်ရေးအလံလွှင့်ထူတာကိုပါတီဥက္ကဋ္ဌဖြစ်တဲ့ဒေါန်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ခဲ့တာပါ။ဒေါန်ဆန်းစုကြည်ကဒီချုပ်ပါတီရဲ့အလံကိုတနိုင်ငံလုံးပြန့်နှံ့အောင်လှောက်ဆောင်ပေးခဲ့ကြတဲ့အတွက်ပြည်သူတွေကိုကျေးဇူးတင်တယ်လို့လည်းမီဒီယာတွေကနေတဆင့်ကျေးဇူးတင်စကားဆိုခဲ့ပါတယ်။မဲဆွဲစီရင်ရေးစတင်မဲ့စက်တင်ဘာ၈ရက်ဒီကနေ့မှာပြည်သူတွေအနေနဲ့ဒီချုပ်ပါတီအလံကိုမိမိတို့ရဲ့နေအိမ်တွေအနှေးရင်တွေနဲ့တက္ကစီမှာလွှင့်ထူကြဖို့ဒေါန်ဆန်းစုကြည်ကပန်ကြားခဲ့တာပါ။ဒါကြောင့်လဲဒီကနေ့မှာဆိုရင်တိုက်ခန်းတွေနဲ့နေအိမ်တွေမှာဒီချုပ်ပါတီအလံလွှင့်ထူထားတာကိုလည်းတွေ့ရပါတယ်။ဒီချုပ်ပါတီနီးတူပဲရွေးကောက်ပွဲဝင်ပြိုင်မဲ့ပါတီဟာလည်းဒီကနေ့ပါတီကိုစားပြုဝင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေအတွက်စိုင်းမုတ်ထောင်တာမဲဆွဲစီရင်ရေးလက်ကမ်းစာဆောင်ဝေဒါနဲ့နှာခေါင်းစည်းဝေဒါတွေကိုလှုပ်ဆောင်တာကိုလည်းတွေ့ရပါတယ်။ကျန်းမာရေးဝန်ကြီးဌာနကတော့ COVID-19 ကာလဖြစ်နေတဲ့အတွက်ယောဂထိန်းချုပ်ရေးအတွက် stay at home အစီအစဉ်ထုတ်ထားတဲ့မြို့နယ်တွေမှာမဲဆွယ်ခွင့်မပြုဘူးလို့အမိန့်ထုတ်ထားပါတယ်။ဒါ့အပြင်မဲဆွယ်စီရင်ဟောပြောမှာလူ90ထက်မပိုဘူးနဲ့တဦးနဲ့တဦး6ပေအကွာနေကြဖို့စီမင်းတွေကိုလည်းထုတ်ပြန်ထားပါသေးတယ်။ရွေးကောက်ပွဲကတော့လာမယ့်နိုဝင်ဘာ10ရက်မှာစတင်မှာဖြစ်ပြီးမဲဆွယ်စီရင်ရေးကာလကိုဒီကနေ့ကစတင်ပြီးတော့ရက်ပေါင်း60ခွင့်ပြုထားတာပဲဖြစ်ပါတယ်။နောက်ထပ်အနေနဲ့ COVID-19 လူနာအထွေများတဲ့သင်ကန်းကျွတ်မြို့နယ်မှာနေထိုင်သူတွေကိုကျန်းမာရေးစစ်ဆေးမယ်ဆိုတဲ့သတင်းနဲ့တင်ဆက်ပေးပါမယ်။ပြည်တွင်းကူးစက်မှုလူနာအထွေများတဲ့သင်ကန်းကျွတ်မြို့နယ်မှာ COVID-19 ကာကွယ်ထိန်းချုပ်ရေးအတွက်မြို့နယ်အတွင်းနေထိုင်သူတွေကိုခွင့်ဆင်ပြီးတော့ကျန်းမာရေးစစ်ဆေးတာတွေပြုလုပ်လိုက်ပါတယ်။သင်ကန်းကျွတ်ကရက်ကွက်10ခုမှာနေထိုင်သူတွေကိုစစ်ဆေးခဲ့တာဖြစ်ပြီးတော့ပိုးရိပ်လူနာရှိတဲ့လမ်းကိုအဓိကထားပြီးစစ်ဆေးခဲ့တယ်လို့လည်းသိရပါတယ်။စစ်ဆေးရမှာတော့တိတ်တဆင်းတွားရောက်စစ်ဆေးတာမျိုးမဟုတ်ဘဲနဲ့စုရက်ကိုလာရောက်ပြီးတော့စစ်ဆေးမှုခံယူရတာပါ။ဒါကြောင့်ရက်ကွက်တွင်မှရှိတဲ့သူတွေအလုံးအနေနဲ့လာရောက်ပြီးတော့စစ်ဆေးမှုခံယူဖို့ကိုတိုက်တွန်းနေရတယ်လို့သင်ကန်းကျောင်းကကြီးရက်ကွက်အုပ်ချုပ်ရေးမှူးဦးမင်းအောင်ကပြောလိုက်ပါတယ်။ကျန်းမာရေးစစ်ဆေးရမှာတော့ကိုယ်အမှုချိန်တိုင်းတာနဲ့ COVID-19 လက္ခဏာပြသမှုရှိမရှိခီးသွားရာဆိုရင်ရှိမရှိဆိုတာတွေကိုမေးမြန်းတာတွေပြုလုပ်တယ်လို့လည်းသိရပါတယ်။ဒီကနေ့မနက်9နာရီကနေစတင်စစ်ဆေးတာဖြစ်ပြီးတော့ရက်ွက်နေပြည်သူအားလုံးကိုစစ်ဆေးသွားမယ်လို့လည်းသိရပါတယ်။အခုဆက်လက်ပြီးတော့နိုင်ငံတကာသတင်းအနေနဲ့တင်ဆက်ပေးကြပါမယ်။ကယောဂါကူးစက်လူနာအရေးအတွက်တရရိတ်တိုးပွားလာခြင်းနဲ့အတူအိန္ဒိယနိုင်ငံကဆေးရုံဆေးခန်းတွေမှာမနိုင်မနှင်းအခြေအနေတွေကြုံလာမှာကိုစိုးရိမ်နေကြောင်းသိရပါတယ်။နယူးဒီလီနဲ့မွန်ဘိုင်းတို့လိုမြို့ကြီးတွေကဆေးရုံတွေမှာဆရာဝန်တွေသူနာပြုတွေနဲ့တခြားကျန်းမာရေးဝန်ထမ်းတွေဟာအလုပ်အရန်များလောနာကြောင့်ပင်ပန်းနှွမ်းနေပြီးတော့ခြေကုန်လက်ပန်းကျနေရတယ်လို့သိရပါတယ်။ပြီးတော့ဝန်ထမ်းအင်အားမလုံလောက်တဲ့ပြဿနာနဲ့လည်းရင်ဆိုင်နေရပါတယ်။အိန္ဒိယကျန်းမာရေးဝန်ထမ်းတွေဟာ COVID-19 ကာကွယ်တားဆီးရေးနဲ့ကုသရေးကဏ္ဍတွေမှာလွန်ခဲ့တဲ့6လလလုံးစဉ်ဆက်မပြတ်တာဝန်ယူပြီးတော့အားထုတ်ခဲ့ရသူတွေလည်းဖြစ်ပါတယ်။ဒေးလီမျိုးမတ်စူပါဆေးရုံရဲ့အထူးကြီးကြပ်ဆောင်အကြီးအကဲဒေါက်တာအာရွန်ဒီဝန်ကတော့ယောဂကူးစက်မှုတွေအများများပြလာတာဟာပြည်သူလူထုရဲ့ပေါ်ဆောက်မှုနဲ့အဓိကသက်ဆိုင်နေကြောင်းဝေဖန်ခဲ့ပါတယ်။ COVID-19 ကယောဂါဟာတကယ်ကြောက်စရာကောင်းတဲ့စိန်ခေါ်မှုကြီးဖြစ်နေပေမဲ့ပေါ့ပေါ့တန်တန်သဘောထားတဲ့သူတွေအများကြီးရှိနေကြောင်းယောဂပြန့်နှံ့ကူးစက်မှုတွေကျေပြက်လာတာနဲ့ပတ်သက်ပြီးတော့အဲ့ဒီလိုလူရန်စားတွေကိုအဓိကပြစ်တရားမှဖြစ်ကြောင်းဒေါက်တာဒီဝန်ကပြောပါတယ်။စက်တင်ဘာ9ရက်ထုတ်ပြန်ချက်အရတော့အိန္ဒိယမှာ24နာရီအတွင်းကူးစက်လူနာသေ9,100ကျော်တိုးပွားခဲ့ကြောင်းလည်းသိရပါဗျ။ဒါဟာကယောဂါအစာပြုချိန်ကစလို့ကမ္ဘာနိုင်ငံအလုံးမှာနေ့လိုက်ကူးစက်မှုစံချိန်တက်လဲဖြစ်လာပါဗျ။အခုဆိုလို့ရှိရင်ဒေလီကဆေးရုံတော်တော်များများမှာအထူးချက်မှတ်ဆောင်တွေမှာလူတွေပြည့်နေပြီးတော့ကူးစက်လူနာတွေကိုလည်းပြင်ပလူနာဆောင်တွေမှာထားရှိနေရပါဗျ။
အစိုးရအနေနဲ့တင်းတင်းကြပ်ကြပ်အသွာလာပိတ်ဆို့ရာမျိုးကိုထပ်မလုပ်တော့တယ်လို့ပို့ဆောင်ဆက်သွယ်ရေးကွန်ရက်တွေကိုလည်းလုပ်ငန်းလည်ပတ်ခွင့်ပေးထားတာကြောင့်ယောဂကုဆတ်မှုတွေစိုးသက်ထက်ဆိုးလာအောင်မယ်လို့လည်းဝေဖန်မှုတွေထွက်ပေါ်နေပါတယ်အခုဆိုလို့ရှိရင်အိန္ဒိယဟာဘရာဇီးကိုကြော်တက်သွားပြီးတော့ကမ္ဘာပေါ်မှာယောဂကုသမှုဒုတိယအများဆုံးနိုင်ငံဖြစ်နေရည်တည်နေတာပါလက်ရှိအချိန်ထိအိန္ဒိယမှာကိုဗစ် -19 ကုသခရသူစုစုပေါင်း 4.3 သန်းနီးပါးရှိနေပြီးတော့ 9,300 နီးပါးသေဆုံးခဲ့ကြောင်းသိရပါတယ်အခုနောက်ဆုံးအအနေနဲ့ကတော့ဘယ်ဂျီယံကအပေါက်သွားနေတဲ့ကလေးငယ်ရုပ်ထုနဲ့ကျန်းမာရေးဝန်ထမ်းတွေကိုဂုဏ်ပြုရဲဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်မနက်ကပစ္စဆိုတဲ့ချင်းညိုရေပန်းရုပ်ထုဟာဘယ်ဂျီယံနိုင်ငံဘရက်ဆဲမြို့တော်မှာလူသိအများဆုံးအထိမ့်မဲ့နေရာတစ်ခုလည်းဖြစ်တာပါ။အဲ့ဒီရုပ်ထုဟာကိုတုံးလုံးချွတ်ကလေးငယ်တအူအပေါက်သွားနေတဲ့ပုံစံထုစစ်ထားလည်းဖြစ်ပါတယ်။ပြီးခဲ့တဲ့သတင်းပတ်မှာတော့ကျမ်းမာရေးဝန်ထမ်းတွေကိုကျေးဇူးတင်တဲ့အထိမ့်မဲ့နေနဲ့ဒီရုပ်ထုမှာအဖြူရောင်ဂျူတီကိုနှကောင်းစည်းနဲ့မျက်နှာအကာတွေကိုအကြအနဝစ်ဆင်ပေးထားတာကိုလည်းတွေ့ရပါတယ်။ဒီအစီအစဉ်ကိုကျမ်းမာရေးဝန်ထမ်းတွေကလည်းသဘောကျခဲ့ကြပါတယ်။မနက်ကံပစ္စာမူရင်းရုပ်ထုကို1919ခုနှစ်မှာစတင်စိုက်ထုတ်ခဲ့တာပါလက်ရှိရုပ်ထုကတော့1965ခုနှစ်မှာပြန်လည်ပြီးတော့မွမ်းမံအစားထိုးထားတယ်လို့လည်းသိရပါတယ်ဒီရုပ်ထုဟာဘရက်ဆဲမှာတော့ကမ္ဘာလှည့်ခီးသွားတွေလာရောက်လည်ပတ်မှုအများဆုံးနေရာတွေကတစ်ခုဖြစ်နေလဲသတ်မှတ်ခံထားတယ်လို့သိရပါတယ်နောက်ဆုံးရှိထားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစုစည်းပြီးတော့တင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်အမြင်မှုတွေတန်ဖိုးပြီးတာ NFC ပါလုပ်ငန်းစားမှာနေရောညပါပြင်ပန်းပေမဲ့လမ်းဆန်းတက်ကြွစွာလုပ်ကိုင်နေတာ NFC ရဲ့ခြေစူးကြောင့်ပေါ့ NFC မှာဗီတာမင် C နဲ့ဗီတာမင် B အုပ်စုလိုပြည့်ဝစွာပေါင်းစပ်ပါဝင်တာကြောင့်ခွန်အားပြည့်ကျန်းမာခွန်အားပြည့်ကျန်းမာပြီးတစ်နေ့လုံးနဲ့ NFC